ဒီရွေးကောက်ပွဲနဲ့ပတ်သက်လို့ပဲနောက်ထပ်ဟိုအားလုံးအာရုံစိုက်စရာကိစ္စတစ်ခုပေါ့เนาะအဲ့ဒါကပါလဲဆိုတော့ရွေးကောက်ပွဲမစခင်ကတည်းကဒီအထူးသဖြင့်မြန်မာနိုင်ငံရဲ့နိုင်ငံရေးမှာအဓိကအရေးပါတဲ့တောင်းဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြီးတော့1996ခုနှစ်တုန်းကအနိုင်ရရှိခဲ့တဲ့တိုင်းရင်းသားပါတီကြီးတွေကနေရွေးကောက်ပွဲကိုတပိတ်မှောက်တယ်ရွေးကောက်ပွဲမှာမ
ပေမယ့်ဖြစ်အောင်လုပ်ကြပါဆိုတဲ့စောမှုတွေတွေ့ရတယ်လေအခုဒီနေ့တွေ့တဲ့လောက်ကတော့လူတော်တော်နည်းနည်းပဲမဲသွားပြီးလို့ရှိရင်လည်းပေမယ့်ဖြစ်အောင်လုပ်ကြပါဆိုတဲ့စောမှုတွေတွေ့ရတယ်လေအခုဒီနေ့တွေ့တဲ့လောက်ကတော့လူတော်တော်နည်းနည်းပဲမဲသွားပြီးတယ်အဲ့တော့ဒီရွေးကောက်ပွဲကိုမသွားတာနဲ့ပေမယ့်ဖြစ်တာတွေနဲ့ဆိုတာတွေကဒီရွေးကောက်ပွဲရလတ်ပေါ်ဘယ်လောက်များတက်ရောက်မှုတွေ
and tua me ma pe ba ne le pyan phe ma shin a ma phet nai ne me ta pya ya yin le a ma phet nai ne naw pi lo ho the de lu 20 the ga 15 yaw me ya twain le a ma phet nai ne so ro di ywe kaw pwe upade ya chi lo shin me ma pe chin me ma pe ba ne ni chin da ma mho yin twa pi lo san chin kan kwet de me pe chin so re ha ro ye thi yaw mu ha ma shi bu lo chin lo yu sa de da bi me တခြားနီးလမ်းအရာကျွန်တော်တို့အဲ့လိုဆန္ဒပြချင်းတွေကိုကြည့်မယ်ဆိုရင်တော့မှန်ကန်ပါတယ်ကျွန်တော်တို့လည်းပြောနေကြပါမဲပေးချင်းမပေးချင်းဆိုတာလူတူရဲ့ပင်ကိုအခွင့်ရေးပါဒါမဲ့ဒီရွေးကောက်ပွဲဆိုင်ရာနာဖပြထန်းထားတဲ့ဥပဒေတွေအရာကြည့်လို့ရှိရင်မဲမပေးတာကနဲ့ကန့်ကွက်မဲ့ပေးတဲ့ဟာကအကျိုးသက်ရောက်မှုရှိဘူးလို့ကျွန်တော်တို့ထင်တယ်တဘောကတော့ဒီမဲသွားပေးတဲ့လူတွေကဒီတမဲပဲပိုရအောင်တော့ရတဲ့လူကနိုင်ပါပဲဆိုတော့အထူးသဖြင့်အဖွဲ့ဝင်တွေနဲ့အခြေခံခံအောင်တောင်းတင်းတင်းလှုပ်ထားတဲ့ဒီကြန့်ခိုင်ဖွံ့ဖြိုးရေးပါတီကပဲသူ့လူတွေကနေပြီးတော့အခိုင်အမာမဲလာထည့်ပေးမဲ့လူတွေရှိနေခဲ့တယ်ဆိုလို့ရှိရင်အများစုအနိုင်ရမယ်ဆိုတဲ့သဘောပေါ့ဥပိုလ်လာတင်ဟောအဲ့ဒါမှန်ပါတယ်ဒါကခုနကျွန်တော်ဆပြောကြတဲ့ကောဒါသီချာချာကိုစနစ်တကျချုပ်တင်ပြင်ဆင်ထားတဲ့ရွက်ကောက်ပွဲတရဖြစ်တယ်စစ်အာဏာရှင်ကသူအဓိကထားတဲ့ကျန့်ဖို့ပါတီနိုင်ရရေးကိုစနစ်ကြပြင်ဆင်ထားတာဆိုတော့ပြည်သူလူထုမဲပေးခြင်းမပေးခြင်းဟာခုနကဒေါက်တာစလိုင်းပြောသလိုပဲမမထိရောက်မှုတည်ရောက်မှုမရှိပါဘူးသို့တော့ပြည်သူလူထုဟာမြို့သားဒီမိုကရေစီဖွဲ့ချုပ်ကခေါ်ထားသလိုဂျန်နဲ့တိုင်းရင်းသားပါတီများခေါ်ထားသလိုမူအရကျွန်တော်တို့ဒီလိုမတရားမှုစန့်ကျင်နေဆိုတာကိုပြသကြတယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်မဲယုံကိုမတော်ခြင်းအဖြစ်ပေါ့နော်အဲ့တော့လူအများအနေနဲ့ဒီလိုမဲယုံကိုမတော်ဘဲနဲ့ဒီကိစ္စကြီးကိုဒီစီစဉ်ကြီးကိုကန့်ကွက်ကြောင်းပြသပြီးပြီဆိုလို့ရှိရင်နိုင်ငံတကာအနေနဲ့ရောဘလောက်ထိဒီအခြေအနေပေါ်တုံ့တက်မှုတွေရှိလာနိုင်တယ်လဲနိုင်ငံတကာကတော့ဒီရွေးကောက်ပွဲတစ်ခုကိုအနည်းကစောင့်ကြည့်ခွင့်ကဆုံးရှုံးခဲ့ပြီဖြစ်ပါတယ်အဲ့ခါမှာထွက်ပေါ်လာတဲ့ရလဟာအခုနဒီနိုင်ငံတကာကတိပိသားဖြစ်တယ်ဒါဟာတကယ်ကိုဟိုမှန်ကန်တဲ့ရလမျိုးမဟုတ်နိုင်ဘူးပြင်ဆင်ထားတဲ့ audit လုပ်ထားတဲ့ဒီရလမျိုးကိုပဲကြီးညာလိမ့်မယ်ဒီနာဖစစ်ဘိုလ်ချုပ်ကြီးများဟာဒီအရက်ဝတ်ကိုပြောင်းလဲပြီးတော့တိုင်းပြည်ရဲ့အာဏာကိုဆက်ပြီးတော့ချုပ်ကင်သွားမှာပဲဆိုတော့နိုင်ငံတကာမျှော်လင့်ထားပြီးသားပါသို့တော်တုံ့ပြန်မှုဆိုတော့နိုင်ငံတကာအတိုင်းဝိုင်းမှာလည်းအချက်တဲအခက်ခဲတွေအဟန့်တားတွေအများကြီးရှိပါတယ်ခင်ဗျအဲ့တော့အဓိကကတော့ကျွန်တော်တို့တိုင်းပြည်မှာအခုတက်လာတဲ့ရွေးကောက်ပွဲရလတ်ထဲကဖြစ်ပေါ်လာတဲ့အစိုးရဟာနိုင်ငံတကာဘက်ကနေပြီးတော့တောင်းဆိုမဲ့လူခွင့်ရေးစံချိန်စံညွန့်တွေကျွန်တော်တို့ပြည်သူလူထုရဲ့ဘဝတိုးတက်မှုစံချိန်စံညွန့်တွေဘလောက်အထိပူပေါင်းဆောင်ရွက်အကောင့်တွေပေါ်ပေးနိုင်မလဲဆိုတော့ခြေခံပေါ်မှာမူတည်ပြီးတော့နိုင်ငံတကာကတုံ့ပြန်လိမ့်မယ်လို့ကျွန်တော်ယူဆပါတယ်။အဲ့တော့အခုဒီရွေးကောက်ပွဲကမဲယုံနေပိတ်သွားပြီ။အဲ့တော့မဲနောက်တစ်ဆင့်ကတော့မဲရလတ်တွေကိုကြီးညာပေးဖို့ပေါ့နော်။ဒီလိုကြီးညာပေးဖို့မဲရလတ်တွေကိုကြီးညာပေးရမယ်အချိန်အကတ်တဲ့တိုင်းဒီပေါ်နဲ့ပေါ့နော်။အဲ့ဒါရဲ့ပြီးတော့ပြည်သူလွတ်တော်ခေါ်ရမယ်အနေထားရဲ့အချိန်စရာကန့်သတ်မှုတွေဘယ်လိုရှိလဲဆိုတာနည်းနည်းလေးရှင်းပြပါโอเคเสียดีแม้แม้ปี้ดาတော့ပြီးသွားပြီဒုတိယအဆင့်နေတဲ့ကဒီแม้ပေးတဲ့လူတွေแม้မပေးခင်မှာဒီစစ်ဆိုးရနဲ့သူတို့ရဲ့ကြောထောင်နောက်ခံတွေကမတရားမှုလုပ်ခဲ့တဲ့ဟာတွေအလုံးကိုမနေ့ပြန်ကစပြီးတော့ပေါ့เนาะဒီကော်မရှင်ဥပဒေအရကော်မရှင်စီကနေတဆင့်သူတို့ရတင်ရထိုက်တဲ့အခွင့်အရေးခန်းစားတဲ့အခွင့်အရေးမှန်တယ်များကိုစပြီးလှုပ်ဆောင်ရမယ်နောက်ပြီးတော့2008အခြေခံဥပဒေအရကြီးလှုပ်ရှင်လဲแม้ပေးပြီးတဲ့နောက်ပိုင်းမှာရက်60အတွင်းသူတို့ကအစိုးရကိုဖွဲ့ရမယ်ဒီနာအဖကဖွဲ့ပေးရမယ်ဆိုတော့ဒီရက်60အတွင်းဘယ်သူအနိုင်ရတယ်အနိုင်မရဘူးဆိုတော့ကျွန်တော်တို့သိမယ်တကယ်လို့နာဖလိုချင်တဲ့ဒီ USDP ရအနိုင်ရပြီးတော့တို့အစိုးရဖွဲ့မယ်ဆိုရင်လည်းကြံတဲ့ဒီမိုကရေစီဖက်တော်သားတွေအနေနဲ့တို့နိုင်ငံရေးပါတီအရဖြစ်ဖြစ်နောက်ပြီးတော့တတိပုဂ္ဂလနဲ့ဝင်ပြိုင်တဲ့လူတွေဖြစ်ဖြစ်ဟိုဘောရှုံရှုံသွားတဲ့လူတွေဖြစ်ဖြစ်တို့အနေနဲ့ဒီရွေးကောက်ပွဲမတိုင်ခင်ကမတရားမှုတွေအားလုံးကိုတို့ကော်မရှင်ကနေပြန်ပြီးတော့
တရားမျှတမှုလုပ်ပေးဖို့တဲ့နောက်ပြီးတော့နောက်လာမယ့်အစိုးရအတွက်ခုနကဝန်ကြီးပြောသလိုနောက်လာမယ့်အစိုးရအတွက်သူတို့လုပ်တဲ့လုပ်ထိုက်တာဟာကိုအချိန်တိုတိုအတွင်းအကောင်းဆုံးဖြစ်အောင်အားလုံးပူးပေါင်းပြီးတော့ပြင်ဆင်ဖို့လိုရလို့ကျွန်တော်မြင်နေရတာကဒီရွေးကောက်ပွဲကိစ္စဆိုလို့ရှိရင်လည်းမြန်မာစစ်အစိုးရဒေသအစီအစဉ်ဆွဲပြီးတော့အကြမ်းနာကြိုတင်စည်းဝါးရပြီးလုပ်ထားရကြည့်တယ် ဒီလိုတော့တကယ်လို့အခုခေါ်ကြပြီ။ပြောင်းစုလို့တော့ခေါ်ကြပြီဆိုလို့ရှိရင်ရောလို့တော်တဲ့မှာအုပ်ရေရေးဆွဲလုပ်ငန်းစဉ်တွေဥပဒေတင်ပြရေးနောက်ပြီးတော့အဆိုပြုရေးလုပ်ငန်းစဉ်တွေမှာဘယ်လောက်အထိအကွက်ချပြီးတော့အတိုက်အခံတွေအနေနဲ့ပြောခွင့်ရှိမလားအောင်လှုပ်ထားဖို့ပြင်ဆင်မှုတွေရှိနေတယ်လို့ကြားရတယ်ခင်ဗျာ။ပြင်ဆင်မှုတွေသူတို့အနေနဲ့လှုပ်ထားနိုင်တဲ့အနေထားရောရှိသလား။ကျွန်တော်အ
ပြည်သူလွတ်တော်ရဲ့မှာသူတို့ဘယ်လောက်ထုံလုံနေအမျိုးသားလွတ်တော်လုံထုံလုံနေပြီးထောင်စုလွတ်တော်လုံထုံလုံနေတိုင်းနဲ့ပြည်နယ်လွတ်တော်တွေရဲ့လုံထုံလုံနေတယ်ဘာမှမရှိဘူးအဲ့တော့ဒီရက်90အတွင်းမှာဆိုရတက်လာပြီးတဲ့နောက်ပိုင်းမှာပဲဒီဟာတွေကတိကနေစရမှာဆိုတော့သူတို့ဘာတွေဖြစ်လာမလဲဆိုကျွန်တော်တို့ခံမှန်းလို့မရဘူးဆရာအဲ့တော့ဒီပြည်သူလွတ်တော်ရဲ့မှာသူတို့ဘယ်လောက်ထိပြင်ဆင်
အဲ့ချိန်ကရှိခဲ့ရလား တကယ်တမ်းဆိုရင်တော့တိတိကျကျပြတ်ထမ်းခဲ့တာမရှိပါဘူးဒါကြောင့်မို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုနိုင်ကဒီကျွန်တော်တို့ဟလာဟိုပြည်သူလွတ်တော်ကိုယ်စားလှယ်ဒီအားလုံးရဲ့ပါဝင်တက်ရောက်နိုင်တဲ့ဂန္ဒီညီလာခံဟိုအစည်းအဝေးကိုကျင်းပပြီးတော့ဒီဂန္ဒီညီလာခံကျင်းပတဲ့ရက်ကနေရက်ပေါင်း30တောတွင်းမှာပြည်သူလွတ်တော်တက်ရခေါ်ပေးဖို့ဆိုပြီးတော့တောင်းဆိုခဲ့ရတာဖြစ်ပါတယ
ဒီအခြေခံနှစ်ထောင်ရှစ်ခုဖွဲ့စည်းပုဂ္ဂိုလ်အချုပ်ပုံအခြေခံဥပဒေဟာတကယ်စစ်တပ်ကိုနှစ်ထောင်ရှစ်ခုဖွဲ့စည်းပုဂ္ဂိုလ်အချုပ်ပုံအခြေခံဥပဒေဟာတကယ်စစ်တပ်ကိုနှစ်ထောင်ရှစ်ခုဖွဲ့စည်းပုဂ္ဂိုလ်အချုပ်ပုံအခြေခံဥပဒေဟာတကယ်စစ်တပ်ကိုနှစ်ထောင်ရှစ်ခုဖွဲ့စည်းပုဂ္ဂိုလ်အချုပ်ပုံအခြေခံဥပဒေဟာတကယ်စစ်တပ်ကိုနှစ်ထောင်ရှစ်ခုဖွဲ
ဥပဒေရဲ့အထက်မှာပေးထားတယ်ဒါဟာဒီမိုကရေစီစနစ်နဲ့လုံးဝဆန့်ကျင်တာဖြစ်တယ်ဒီလိုအခြေခံဥပဒေမူဝါဒပိုင်းဆိုင်ရာကိစ္စတွေဘာသာရေးဆိုင်ရာကိစ္စတွေကိုပြုပြင်ပြောင်းလဲနိုင်အောင်တစ်ဖက်ကကြိုးပမ်းဖို့လိုတယ်တစ်ချိန်တည်းမှာလက်တွေ့ကြကြကတော့ပြည်သူတွေနေတူတူဘဝရင်ဆိုင်နေရတဲ့သူတို့ရဲ့ကုန်စည်နှုန်းကြီးမြင့်မှုအခက်အခဲတွေပညာရေးကျန်းမာရေးဌာနဆိုင်ရာဒုက္ခဒု
Yukawe 2 season of Washington Bureau Ganivio, Diet in Sekeraba. Nasin, a Chishu, Jesuakana.